င်စစ်ဘေးရှောင်တွေစားနပ်ရိက္ခာပြတ်လတ်မှုမရှိစေရအတွက်အတက်အန္တရာယ်ကြားကနေစိုက်ပျိုးရေးလုပ်ငန်းတွေကိုလုပ်ကင်နေကြရတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေတဲ့သူတွေကပြောပါတယ်။တည်ရအပြည့်စုံကိုတော့ကိုပီတာကတင်ဆက်ပေးထားပါတယ်။ဂရီနီပြည်ဒီမော့ဆိုနော့ဖက်ချာရှိစစ်ဘေးရှောင်ပြည်သူတွေစစ်ဘေးရှောင်ကာလကြာတာနဲ့အမျှအလူရှင်တွေရှားလာတာကြောင့်စားနပ်ရိက္ခာပြတ်လတ်မှုမရှိစေရနှိမ့်မြုံမိုင်းအန္တရာယ်တွေကြားကစိုက်ပျိုးရေးလုပ်နေကြတာဖြစ်ပါတယ်။ဒီမော့ဆိုနော့ဖက်ချန်ကစစ်ဘေးရှောင်တွေကအခုဆိုရင်စဘာပြန်ဆိုင်နေကြတယ်လို့ဂရင်းနီလူသားချင်းစာနာထောက်ထားမှုအတင်း KHG တာဝန်ရှိသူကအခုလိုပြောပါရယ်အခုဒီတလောပေါ့နော်လွန်ခဲ့တဲ့နှစ်နှစ်လောက်တော့လူရှင်တွေနေလာတယ်ပေါ့နော်လူရှင်တွေမလာဘူးအာစာနေရခါပြက်လိုက်တဲ့ခါကျတော့စားစရာလေးပေါ့ဗျာဟိုဟင်းဒီဟင်းရွက်လေးပါလေမျိုးလိုက်ရှာတယ်ပေါ့ပြီးတော့တချို့ကျတော့လေစဘာတွေပါလေလဲတွေပါလေပြင်လို့ကြတယ်မိုင်းစီလီယတာနဲ့လေကျွန်တော်တို့စစ်ဘေးဆောင်နေဂယုဒီဇိုင်းနဲ့ဆဆဆဆနဲ့ဟိုစာဝတ္ထုတော့ပြန်ရှာကြရပေါ့နော်စကောက်စီတက်တွေကမြေမြုံမိုင်းများပြောင်းကိုထောင်ထားတဲ့အတွက်အန္တရာယ်ရှိနေတယ်လို့ KHD တောင်းဝန်ရှိသူကဆက်ပြောပါတယ်အဲ့လိုမျိုးပေါ့နော်တချို့ပြင်ပြီးတော့လဲလောက်တဲ့ချိန်မှာဒီမူပြေမူပြေမှာပေါ့နော်မူပြေမှာလဲပြန်လောက်တယ်ပေါ့စစ်ဘေးဆောင်နေပြန်လောက်နေနေမိခြေတော့ဆုံးဆုံးနေတော့အဲ့လိုမျိုးတော့ကျွန်တော်ကြားလိုက်ရပါတော့နော်သုံးပတ်လောက်ရှိပြီပေါ့နော်စစ်တပ်အာဏာသိမ်းပြီးနောက်ဖြစ်ပွားလာတဲ့ပြည်내တဲကတိုက်ပွဲတွေကြောင့်ဒီမော့ဆိုနောက်ဖက်ချမ်းမှာစစ်ဘေးရှောင်ဦးရေတသိန်းကျော်လာရောက်စစ်ရှောင်ကြရပါတယ်ဒါအပြင်လာပတ်ဆက်သွေးရေခက်ခဲတဲ့ဖရူဆိုနောက်ဖက်ချမ်းကစစ်ဘေးရှောင်စခန်းမှာလည်းစစ်ရှောင်ကာလာကြာလာတာနဲ့အမျှအလူရှင်တွေလာရောက်လူဒန်းမှုနဲ့ပါသွားတယ်လို့စစ်ရှောင်မော်ထရီဇာကပြောပါတယ်ဖရူဆိုစစ်ရှောင်စခန်းမှာအိမ်ထောင်စု34စုရှိပြီးအိမ်ထောင်စုထက်ဝက်လောက်ကတောင်ရစပါးစိုက်ပြီးစားနပ်ရိက္ခာခက်ခဲကိုဖြေရှင်းနိုင်ရေးပြည်စင်နေကြတယ်လို့မော်ထရီဇာကဆက်ပြောပါတယ်ဒီကတ်ထဲမှာကျတော့အရင်တည်းကတောင်ရလောက်နေတဲ့လူတချို့စူးစမ်းပြီးတော့အမျိုးစိုက်ကြတယ်ဝါစပါးနည်းနည်းပေါ့အများကြီးတော့မထွက်ပေါ့စပါးကလည်းတည်နေတဲ့ခါကျတော့အများကြီးတော့မထွက်ဒါမဲ့တို့တွေ့တော့တလားစားနလားစားအမျိုးတော့ဖူလုံနေပေါ့ဒါမဲ့အမျိုးတောင်ရမလောက်နေတဲ့လူတွေကျတော့အခက်ခဲရှိတာပေါ့နော်ခါလေလောင်းဝမရှိတော့ဆိုလို့ရှိရင်ရှိတဲ့လူစီနာအမျိုးပေါ့နော်ချီရအမျိုးပဲပြောမှာပေါ့အလိုတော့ရှိရပေါ့တော်ရမလုံနိုင်တဲ့သူတွေကတော့ရိတ်ခါပြက်လက်မှုနဲ့ကြုံနေရတယ်လို့မော်ထရီဇာကဆိုပါတယ်ဖရူဆိုစစ်ရှောင်စခန်းကစစ်ဘေးရှောင်တွေဟာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုချင်းနေတွေကြားကစွန့်စားကတောင်ရကိုတွားရောက်ဆိုက်ပြိုးလုကင်နေကြရပါတယ်လက်ရှိဂရီနီပြည်မှာစစ်ဘေးရှောင်ဥယျာဉ်နဲ့တိုင်း8000ကျော်ရှိနေပြီးသူတို့အတွက်ခြေကစာနာရိတ်ခါလိုအပ်မှုတွေကတစ်နေ့ထက်တစ်နေ့ပုံများလာတယ်လို့ဂရီနီလူမှုတင်ဖွဲ့များကွန်ရက် KCSN ကထုတ်ပြန်ထားပါတယ်